ောင်းသမီးကလာပါကျော်ဒီနေ့တော့ AI လောက်လုပ်တဲ့ကြောင်းလေးကို knowledge sharing နေနဲ့ပြပြပေးပါမယ်။ကျွန်တော်တို့အခုနှစ်ပိုင်းနေမှာကျွန်တော် AI ဆိုတဲ့စကားလုံးကတော်တော်လေးကိုတွေ့ကြလာပါတယ်။ဆိုတော့ဒီ AI တွေကဘယ်လိုမျိုးအလုပ်လုပ်တာလဲ။ဒါလေးကိုကျွန်တော် knowledge sharing နေနဲ့ပြပြပေးပါမယ်။ AI ဆိုတာကလူတွေရဲ့မှာအကျင့် CI တွေနဲ့တူအောင်လို့သူကဖန်တီးထားတယ်လို့ဒီထဲမှာတော့ဒီပညာပိုင်းရတော့ကျွန်တော် software ပိုင်းနေပေါ့။ဒီနေရာမှာကျွန်တော်တို့ဒီ AI နေရာမှာလောလောပုံဒါညာရင်ကြီးကတော့ဘယ်လိုလုပ်လို့မရှိလဲပထမတစ်ချက်ကဆိုတော့ data collection လို့ခေါ်ပါတယ် data collection လုပ်တယ်ပေါ့နော် data collection လုပ်တဲ့အခါမှာ AI ကိုအသုံးပြုရင်ပထမဆုံးသူကနည်းပညာမြင့်နဲ့သူက database ကြီးတွေသုံးပြီးတော့ data collection တွေလုပ်ပါတယ်ဒီနေရာမှာကျွန်တော် Google လို့ရှိမယ်ဒါ Google ဆိုတော့အစကတည်းကကျွန်တော်တို့ဒါ data collection လုပ်ပြီးတော့သူကအပေါင်းအကြီးဆုံး platform ပဲဖြစ်တယ်ပေါ့နော်ဒီ data collection လုပ်ပြီးတော့သူကအရင်ဆုံး AI model ကို subtract တယ်လို့ပြောလို့ရတယ်ဒီနေရာမှာသူက data collection လုပ်တဲ့နေရာမှာသူကဓာတ်ပုံတွေလည်းရှိမယ်စာသားတွေလည်းရှိမယ် video file လည်းရှိမယ်ပေါ့ဒါလေးအကုန်လုံးကိုသူက data collection လုပ်ကြရတာဖြစ်ပါတယ်နောက်နဲ့ဒုတိယတစ်ချက်ကတော့သူက data တွေကိုသူကရှင်းလင်းတာပါ data တွေရှင်းလင်းတာဆိုတာကကျွန်တော်တို့ခုနကတည်းကစုဆောင်းခဲ့တဲ့ data တွေရဲ့မှာသူကမလိုအပ်တဲ့ data တွေရမ်းပေါ့နော်ကျွန်တော်တို့ရမ်းအရင်မကြည့်မဲ့ data မျိုးပေါ့နော်အဲ့လိုမျိုး data တွေကိုသူကပြန်ပြီးတော့ question စိတ်ကြတာဖြစ်ပါတယ် data ပဲ data ကတော့ပဲလူစားပဲ data ကတော့ပဲလူစားအဲ့လိုပဲဖြစ်မယ်ပေါ့နော်ဒါ data collection လုပ်ပြီးတော့ data ပြန်ပြီးတော့ရှင်းလင်းတယ်လို့ခေါ်ပါတယ်နံပါတ်3ဆင်းရတော့သူကအဲ့ဒီ data တွေအကုန်လုံး collect လုပ်ပြီးတော့သူကပြန်ပြီးတော့ store ပြန်လုပ်ကြတယ်ပေါ့နော်သူတို့မှတ်ညာနေတဲ့ memory ထဲမှာပြန်ထည့်ရတာဖြစ်ပါတယ်အဲ့ဒါတော့ data collection information အချက်လက်သိသိချင်းလို့ခေါ်တယ်ပေါ့နော်အဲ့ဒီမှာကျွန်တော်ဒါ AI model ကြီးအတွက်အသုံးပြုရင်သူကအချက်လက်တွေသိသိရယ် collect လုပ်ထားတဲ့ data အကုန်လုံးပြန်ပြီးတော့ဒါ storage လုပ်တယ်လို့သူကဖော်ပြပေးထားပါတယ်နောက်နံပါတ်4အချက်ကတော့သူကစပြီး trainer ဖြစ်ပါတယ် AI ဟာ machine learning နည်းစနစ်နဲ့သူကစပြီးတော့ training ခံရတယ်လို့ပြောပါတယ်။ဒီမှာသူကတစ်ချိန်တည်းနဲ့သူက trainer မဟုတ်ဘူးအချိန်ပေါင်းများစွာကိုသူ train တယ်ဒီကိုခုနကတော့စိတ်ခဲ့တဲ့ data တွေနဲ့ပတ်သက်ပြီးတော့ bare data ဆိုရင်ဘယ်လိုမျိုးစတဲ့နေသူကစပြီး train တယ်လို့သူကဖော်ပြပေးထားပါတယ်အဲ့ဒီမှာ AI ကသူရဲ့ LAN လုပ်တဲ့ဟာပေါ့နော် train လုပ်ခံရတဲ့ဟာတွေမှာသူက supervised LAN နေရှိတယ်ပြီးရင် unsupervised LAN နေပြီးရင် reinforcement LAN နေဆိုပြီးတော့ရှိတယ်ပေါ့နော်ဒါသူရဲ့မှာ AI model train နဲ့ model သုံးခုဆိုပြီးတော့သူကတော့ဖော်ပြပေးထားပါတယ်အဲ့နံပါတ်5ဆင့်ရတော့သူက model testing လို့ခေါ်တယ်ပေါ့နော်ဒါ AI model တွေကိုစပြီးရောစမ်းသပ်တဲ့အဆင့်လို့ပြောထားပါတယ်အဲ့ဒီမှာကျွန်တော်ခုနကတော့ train ခဲ့တဲ့model တွေ train ခဲ့တဲ့ကျွန်တော် AI စနစ်တွေပြီးတော့ကျွန်တော်ဒီ data collection လုပ်တာတွေဟာတွေအကုန်လုံးပြန်ပြီးတော့သူကစမ်းသပ်တဲ့ model စမ်းသပ်ခြင်းဖြစ်ပါတယ်။ပြီးရင်နောက်ဆုံးတစ်ခုကတော့ AI ကိုသုံးမသုံးသေးပဲနေတာ။ဒါနဲ့ number 7အနေနဲ့ကတော့ model development လို့ခေါ်တယ်ပေါ့နော်။အဲ့ဒီ AI model ကိုသူက develop ပြန်ပြီးတော့ total အောင်ထပ်လုပ်ပေးပေါ့။အဲ့မှာစမ်းသပ်ပြီးတဲ့ AI model တွေကိုလည်းသူကအရေးကြီးတဲ့အလုပ်တွေပို့ပြီးလုပ်နိုင်ဖို့အတွက်သူကပို့ပြီးတော့အဆင့်မြင့်တင်ရတယ်လို့ခေါ်ပါတယ်။ develop လုပ်ရတယ်ပေါ့နော်။ application တွေ software device တွေမှာထည့်သွင်းသုံးပြနိုင်ဖို့အတွက်သူ develop ပြန်ပြီးတော့လုပ်ကြတယ်လို့ပြောထားပါတယ်။အဲ့ဒီအချိန်မှာအချိန်တိုင်းတာတစ်ခုအတွက် AI ကိုပြီးကောင်းဖို့အတွက်သူကပြန်ပြီးတော့ပြည့်ပြည့်မွမ်းမံမှုတွေလုပ်ရတယ်လို့ခေါ်တယ်ပေါ့နော်။အဲ့ကြောင့်လို့လည်းကျွန်တော် version အစ်စ်စ်တွေထွက်လာတာမျိုးလည်းကျွန်တော်ထင်နေပေါ့။ Okay ဒါကတော့ကျွန်တော်ကဟိုဒီကျွန်တော်ဒီ internet မှာပေါ့နော်ကျွန်တော်ဒီ AI အကြောင်းကျွန်တော်စိတ်မစားရင်လည်း AI ဘယ်လိုလုပ်လို့လဲဆိုတာလေးကိုကျွန်တော်ရှာကြည့်မြင်နေပေါ့နော်ကျွန်တော်ဒါတရှိကြလေးဒီကိုပြန်ပြီးတော့ Facebook လို့ပြန် share လုပ်ပေးတာပါ။ဒီထဲမှာတော့သူတို့ဖော်ပြပေးထားတာအဆင့်50လို့ပဲရှိရလို့ပြပြပေးထားတယ်ပေါ့နော်။ဒါပေမဲ့တကယ်အဆင့်မှန်တော့ဒါထက်လည်းအဆင့်ကြီးပုံနိုင်ပါတယ်။ဒါပေမဲ့ AI ဆိုတာကဒါရှုပ်ထွေးတဲ့နည်းပညာရင်းနဲ့သူကဖန်တီးပေးထားတယ်။ဒါနည်းပညာတစ်ခုပဲပေါ့နော်ဒီလိုမျိုးကျွန်တော်အခုတော့၃လေးမိနစ်အတွင်းကျွန်တော်ပြောလိုက်တဲ့အဆင့်လေးကိုကျွန်တော်ကဒါစကားအနေနဲ့ဒါမြန်မြန်ဆက်ပြောနိုင်တာပေါ့နော်။တကယ်တမ်းကျတော့ဒါလေးလို့ကအရန်ခက်ရန်ခက်တဲ့အနေထားမှာရှိပါသေးတယ်ပေါ့နော်။AI စနစ်တွေကပုံပြီးတော့ထုတ်တက်လာပါပြီ။ဒါပေမဲ့ကျွန်တော်တို့ဒီ AI စနစ်တွေကိုကျွန်တော်တို့ဒါနောက်ကြံပေးကြရအောင်လေ့လာဖို့လိုအပ်ပါတယ်။ဟုတ်ကဲ့ပါ။နောက်ထပ်ဗီဒီယိုမှာပြန်ပြပါမယ်။